ပရိသတ်များအားလုံးမင်္ဂလာပါရှင်ကျမရီယာဆော့ကာဖိုက်တာယူတျူဘ်ချန်နယ်လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရတယ်ဒီနေ့မှာတင်ဆက်ပေးသွားမှာလေးကတော့ရော်နယ်ဒိုထွက်သွားရင်အစားထိုးရမယ့်ကစားသမားတွေကိုပြောပြလိုက်တဲ့ဖာဒီနန်ဖရက်ဒရစ်မဲဖြစ်ပါရှင် ရီယိုဖာဒီနန်ကတော့ခရစ်စတီယာနိုရော်နယ်ဒိုအနေနဲ့လာမယ့်အရာဒီမှာမန်ချက်စတာယူနိုက်တက်နေမှာပဲဆက်ရှိနေမှာဖြစ်ကြောင်းဟော့ကိန်းထုတ်လိုက်ပါတယ်ဖာယူတျူဘ်ချန်နယ်မှာတော့ဖာဒီနန်ကမိမိတို့အသင်းအနေနဲ့သူ့ကိုလက်လို့ဖို့မဖြစ်နိုင်တာကြောင့်အသင်းမှာပဲဆက်ရှိနေလိမ့်မယ်လို့ယုံကြည်ကြောင်းပြောကြားခဲ့တာပဲဖြစ်ပါတယ် ခရစ်စတီယာနိုရော်နယ်ဒိုဟာတနင်္ဂနွေနေ့တုန်းကကစားခဲ့တဲ့ရီယိုဖလက်ကာနိုနဲ့ချေဆန်းပွဲမှာမန်ချက်စတာ United အသင်းအတွက် 45 မိနစ်စာပါဝင်ကစားပေးခဲ့ပါသေးတယ်ရှင်ဖာဒီနန်ကမန်ချက်စတာ United အနေနဲ့ခရစ်စတီယာနိုရော်နယ်ဒိုကိုလုံးဝလက်မလွတ်နိုင်တာကတကယ်ပြဿနာတစ်ခုပါပဲသတင်းတွေရဲ့ကောလာဟာလာတွေကိုကျွန်တော်တို့ယုံနေထားအောင်တော့ရော်နယ်ဒိုရဲ့ပုဂ္ဂိုလ်ရေးဆိုင်ရာကိစ္စရဲ့တွေကိုကျွန်တော်တို့နားလည်ပေးရပါလိမ့်မယ် အခုအပြောင်းရွှေ့ဈေးကွက်ထဲမှာတရာဒီ90အားမခံနိုင်တဲ့ကစားသမားမျိုးကိုမန်ချက်စတာယူနိုက်တက်တို့ရှာဖွေနိုင်မှာမဟုတ်ပါဘူးအခုချိန်မှာမန်ယူနိုက်တက်ကခရစ်စတီယာနိုရော်နယ်ဒိုကိုလက်လွတ်မခံနိုင်တာကအသင်းအတွက်90%ဆုံးရှုံးမခံနိုင်လို့ပါပဲသူတို့အနေနဲ့အစားထိုးအင်အားဖြည့်တင်မှုမလုပ်နိုင်ဘဲနဲ့ရော်နယ်ဒိုကိုတကာပေါဝါကနေထွက်သွားတာကိုထိုင်ကြည့်မနေနိုင်ပါဘူးတကယ်လို့ရော်နယ်ဒိုသာမ
Mashega, do ye United Zadama Boama, Gunase, do you not carry yadi, solo de yadi da shikebi, be carry yadiga, so yin de yadi loma, Naguda, do you not care abe pare? Mashega or chisuan of Yamalavi, Tabimele to an inne, Amyati to tapuluaume, Shadito chisan, where remar, attentize a gate gang kebare, Piari, she made gay jadi male, di chisan, tine to a melo yonji bare, Tansu no, Mashego, Akuluya, melu no so jamare, so be of Ferdinand at Talam Piota to a get up to parishi. Hokevas, Maria, Densa Bimuligaro di Mabe, be so marishi, Nadotasamita, Drapitamia Alongo, Jesu to bed, and she lia barishi.